Baúl. Cái xa bà vì nó bùi. Xa bì bia, tầm mẹ, chà bọ. Hô kẹp, cô ta rồi mặc qua bà nó. Ê, chú là bà bia. Xin mà, bà là lâu đã lấy. Tadi lah dia doa bi, lo tengah baju kau ye. Oh, ye mubi dah, ye mula. Tung tung boy ya, bayar tol le. Tung tung boy ya, lo kau ye. Bayi tu baga tol ni lah, mana? Jono pung nama li bi tham, jang siapa baga si lu si. Jono bayi bama satu lah, kau mana? Okay. Tu side out ni, ciri mana? ฮะโอ้ยทำยังไงเจ้าด้วยเนาะเราเนาะเราไม่ได้ใช่ยังไงเนาะเราเดี๋ยวนี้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 เด
ဖြစ်သွားတာပါ။ဒီလိုပါ။ဒီလိုပါ။ဒီလိုပါ။ဟာဒီကြီးအခုအလုပ်လုပ်နေတာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်လည်းဒီများကြီးမင်းနဲ့ကောင်ပဲ။ဒါမြဲတူကြီးဖြစ်တာပေါ့နော်။ sorry ပါ။ဒီစဉ်းပြေပါလေ။အမလာ5ပါနော်။ပိုက်အမြင့်5ပဲရှိပါနော်။ဒီကြောင်းဆန်ကုန်လို့အားတော့မသိပါဘူးနော်အကွေ။အာငါဘယ်ကနေသွားပြီးတော့သွားမှရင်းနေတာဘယ်ကြီးကတော့တချို့ရှိရတယ်မဖဲရပါဘူးနော်ဘယ်ကြီးကဖြတ်ရတယ်ဖြတ်ရတယ်ဟာအကောက်ကမြင်းမြဖြတ်လိုက်ပြီးသွားမှဝေးဝေးဝေးရတယ်ဝေးပါလေကြည့်ရမှာထင်ဘူးလားဘာလဲဘယ်ကြီးကအားလုံးနေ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 ာ်အားကြီးကောအေးဝါမှာဝါမာဝါဒါရောဟဲ့ဒီကောင်ကောင်းတယ်ဟာ71ဖြစ်သွားပါပြီရာ71ဖြစ်သွားပါပြီဝါမာရောဟိုဘာခိုင်းနေလဲခင်းနေတာလေးကောင်းမှာမဟုတ်ဘူးဟဲ့ခေခေတဖက်နေတယ်ဆက်ပြီးနော်ဟဲ့ဝါကိုဖုံးစိုးအားစားနေပြီမပေါ့ဘူးပေါ့လို့ဖုံးမပေါ့ဘူးသဘောကြီးနဲ့ဆက်ရတယ်ကဲဟေးဆိုင်ကြီးဘယ်ကြီးသူစဲမှာဘေးစားလို့ဆက်ပါရဲ့လာမယ်ဟုတ်ကဲ့ပါကျဲရဘလို့ပို့တာလဲကျဲရပို့လို့ရပါတယ်နော်ကျဲလေးပုံလေးလေးပါမယ်ပို့ရင်เจตะลงบลาวแล้วมึงดอลลาร์บลาวแล้วมึงเปีย7ที่อ่ะเฮ้ยนี่เนี่ยนะเนี่ยเอาบวยด้วย7ဝင်ซ้ายเนาะมาปินทอดท่าไปบ่าได้ไปบ่าวเสร็จตัวลาแกบ่าลูกเจ้าเสียจนซอအောင်ပိုင်ဘယ်ကြီးကဒုံလေးတချစ်ပိုက်ငါးဘေးရှိအဖိုက်အနိုင်ဥပန်းစားပဲဘယ်ကြီးတယောက်ထိုးချောင်းဆရာတယောက်ထိုးပါနော်ชี้ปืนแตกล่ะเออเบยอมัดตัดไปแล้วมั้ยอมัด47ผิดไปแล้วเนาะ7 4 7 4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 
哎，哭吧喏。哎，哭呢，哭成哪个鱼啊喏？哭一点，冒呢，连点。好吧嘞，彭伟新嘛，不累了，姐啊喏。是吧嘞？阿是下边是吧喏 ？OK 吧，就是说定位。啊！四八八。故意没要呀？是故意变脸了呀？没要，我讲否微信嘛，否不生气嘛，微信嘛，不露牙嘛。这不露线，我不生气吧嘞？哦，啊嘛 ，A five 吧喏 ，five 吧，哎，啊嘛 ，nine five 吧喏。我都要他，个几波也才睡他吧嘞。顶不起，没压力吧？我东东波哟，东东波老老在白衣吧，白洗泥吧嘞，脚下吧，没洗吧了。有时候把个摘了，把风呢把里边套套吧嘞，就把拿开吧。OK 吧，古时候单位也接进来嘛是。五一吧，我爱六年的给五一下。五一下。五一下。嗯，哪里啊？对了，对了，你们来嘛？你们哪里都表嘛？啊，半夜天天十点要的给我，那我错了。好。哎，你老是要去干啥？你忘了好吗？哦，对对。啊，边套他了，没对路的哦。哦，我来，我那边套他了，澳洲嘛，我的那边那票来呗。昨天带你后来，昨天刘老师的，叫来吧，一会来也去他吧嘞。好嘛。好嘅，酷酷嘢。快，这样嘛。快，得吧？没事，没事。你一打完了，给赔三百。哦。好嘛，好嘛，这。一打不过来，我有两个枪炮的，但是没有。买 left five 呢？好嘅吧，就是因为唔系快啲啦，系咪咯？搞埋咧，先嚟俾台咯，俾三百只龙包咗嘅吧，喏。啊，好嘅，就那边票嚟啦，吧，喏。seven 了吧？没 seven 了吧？喏。这样嘛，贵的了。都是因为表外面是七宝是吧？来过路的，白衣服的可厉害了，这下就老难买来呢吧？就弄那小段的了吧，千万的。有烟的吧呗，老公啊。不过白衣服不会么啥人老板喏，不会啥咯，阿妈个哈多咯，白衣服穿着吧，喏，不会嘞。不会么啥人，七宝八个才过十七倍的手臂娃娃。我也不明白了。
အမြင်ပြီးတဲ့နောက်ပိုင်းမှာဟုတ်တယ်ကြက်ပေါက်အာဘီယာဆိုချမ်းဟိုပဲတော့ပါလေအင်ဂျင်နဲ့ချမ်းအင်ဂျင်ပဲဝတ်ပါတယ်နော်ဟေးဒီဟိုဟုတ်တယ်အကြက်ကြီးညက်တာနော်ဘေးကတော့ဘာမှမကောင်းနဲ့ကွန်ဝေးသိဖေးလေးကောင်းတယ်နော်သူထိုးကျင်တော့ဖန်မာတော့စင်မော်တက်အတန်းတူပြန်လာအောင်ပါတန်းတူကတ်လို့ရလို့ရင်ထိုးထိုးလို့ရတာပဲကတော့သိဝင်ဟုတ်တယ်ကိုထိုးရင်ပြိတ္တညင်နေသေးတယ်ဟုတ်ကဲ့ပါမင်းနဲ့ဘာပြန်ဝင်လာမလဲဘာလဲဘာလဲဘာလဲဒီမှာသင်ယူမှာဒီမှာနဲ့ရှိတယ်နောက်ပြန်တဲပွဲတွေရလဲရှိတယ်ဘယ်လိုတော့အောင်လဲဒီကျွန်တော်ကသွားမှာသွားဖို့ကောင်းဟာတဲကြီးသိမ့်ပြီမှာခလုတ်ကန်နေကြအောင်နော်ဆေးသေးတယ်မှာတို့လည်းအလံလူပွဲကျောင်းလာတဲဘလောက်လောက်နော်ဟိုကခုဆိုင်ကျင်းဟမ်းပါဟုတ်တယ်ကိုကြကြပြောလို့ဟုတ်လားမြစ်တာပို့ဆိုတာဘာလို့လဲဘယ်ဟာသွားတာလဲမသိဘူးကိုလူမော်ထုံးရင်ပေါ်စင်ပွဲပြောင်းနေတယ်တော့ဟုတ်ကဲ့ကျွန်တော်ကမူးလိုက်မြစ်တာမပို့ဘူးပြမူးလိုက်ဆဲတာပါနောက်တာပါကိုလူမော်ထုံးအင်းတွဲဆဲမှာအမတွဲဆဲပါမှာနော်မူးလိုက်တွဲချာတော့ဆက်ပို့ပါတော့တော့ပေါ့အခုနောက်ပါရမူးလိုက်ပေါ့ပြီးတော့မူးလိုက်ဘာမှမလုပ်တော့ငါကတော့ဒီကိုထိုင်ပတ်တယ်တော့ဒါမှမဟုတ်အခါတည်းလိုက်ကြည့်ပြီးတော့အဲ့ဒါဘာမှအာရုံမနောက်တော့ဘူးပြင်းမချတာဆက်ပြီးကိုဘုံတော့ညီကိုတွေကအပေါ်မှာဖားရိုက်နေတယ်ဆိုဖားကောင်းတယ်ကြီးတပေါင်းကောင်းလို့ပါလားဝေးပြီကောင်းဝေးကွာအေးပါအာလွမ်းနေသူအာအရှိကြီးဒါပြောတာပဲနော်အရှိကြီးမင်းကိုခြောက်နေတာတဲ့ဟိုဒါအဝင်းကชีอ่ะอกောက်หน่ําเลยเนาะล้วนนี่ดูสู้เว้ยมูลายเหรอมูลายเหรอว่าแล้วมูลายปู่ปู่หน่วยว่ะเด้มูลายแล้วสอตริยาตัวนี้บาลงเลยอะยินสอล่ะแล้วสอแม่งน่ะเลยแม่งอยู่พี่เหรอว่าแม่งอยู่พี่เหรอมูลายแล้วแล้วสอตริยาเอ๊ะไปแล้วตั้งออกมาเนาะဟုတ်တယ်ကိုသောသိဝင်းရေဦးနဲ့နေပြီးသားလို့အမလေးကတွဲဆဲပဲမှာဟုတ်ဆဲပါဟုတ်တော့ဟောဟုတ်အိတ်ဖြစ်သွားပါဟုတ်အိတ်ပါနော်ဟုတ်တယ်ဒီကဆားပဲပါပဲဗျာမအိတ်ဟုတ်ပါအာဖားရတဲ့ကြားနဲ့ပဲတူတယ်။ဘာမှမပြီးပါဘူး။ဘယ်ဒီဝမ်းဝစကေးရလဲမနေဘူးနော်။ကျက်ပေါက်ကရှိ။ဟုတ်လူရင်းနေသိပါတယ်။ဒီကအစုံရော။အဲ့ဒါလည်းသိကြ။ဘိုင်းဟုတ်ပါ။ဖားရှာတာကြားနဲ့ပဲတွေ့တယ်ဆိုတော့ကြားမရှိတဲ့နေရာကိုသွားလေကြားတွေကြားတွေခီးထွက်ပြီးဆိုကြားတွေကိုင်ဝင်အောင်ဟုတ်အိပ်ပါပဲเนาะဟုတ်နိုင်ဟုတ်နိုင်ကြောက်ကြောက်နားကကြောက်ပါဆက်ဆက်လေးချလိုက်ပါဆက်ဆက်လေးချလိုက်ပါကြောက်ကြောက်ပါရေးငိမ့်ဟုတ်တယ်ကြက်လေးဒီနေ့စားတော့ပြီတက်ပါတက်ပါဟာကူပါနိုင်ခုပါဟုတ်ခင်ရောပါလေကျွန်တော်တော့ဝဲမလားဘူးကောင်လေးရတယ်နော်ကျေးဇူးပါနော်ကျွန်တော်ဘိုင်ဘိုင်ဘိုင်ဒါချစ်ပေါ်မလုံးနဲ့နော်ဖေးမောင်ဖေးမောင်မနေမဆုံးပါမှာတော့ပြန်ဆုံးပါမှာတော့ဖေးမောင်3 thank you တဲ့ဘာကြတာဘာကြတာကြဲရကြဲအွှဲချကြဲကျွတ်ခံဒီပွဲသားနောက်ကလိုက်ယူနေပါလေဆင်းရောကျွတ်ကျွတ်ကြွားပါတော့ဟာပြေးရင်မှလည်းမထွက်ပါဘူး
西队在哪里拉两边呀？没有下面的。苗栗不挨门票了，苗栗不挨门西吧？喏。给，给你三百吧。把不挨的西嘞，都交税也不挨西吧？喏，交税也就少，安排。给各种的。啊，给各种的打打七，东东二百七，奶粉五百，三百交税也要出，给的要出不挨西吧？喏，比不挨比嘛。这一百个是你吧的，交税吧是哪个吧？哎妈，老妹都奥秘米的老板嘛，好点嘛呗，哎的。哦，好个明老板 ，Bruce 大爷，阿古比阿莫拉比阿明咯，要得加瓦比诺阿古嘞。招来路得不呀？比的比的嘛，点他吧啦。好的，白夜就当没啥了。ยังเรามันสู้รอดละเขาเดยังเรามันวิ่งดีแต่อาจจะสู้รอดเลยยังเราไม่ยากเราแบบสู้อะไรจ้าวเราอยู่อาเดียนานี่มาเลยอันมาป้ายวันมาเนาะป้ายเลวมาไอ้ยังเลวันป่วยมาเนาะแม่ก็ต้องมาคว้าเราอย่างเลวันป่วยเอาล่ะกูจะต้องมาฉันเอาเราตรีมาทำให้อยู่กูยิ่งเอาเลยเลเวลป่วยมาเนาะแค่สังอาเมียไม่เชื่อเราประตูไหนมาประตูไหนมาสวัสดีจับยอลุ่มยาวเนาะเอ้ยตัวป่วยมาเปล่าตัวป่วยมาเนาะเฮียเลยตู้ก้าวมาเต้นท่าไปปงโอบิชาละบ้างโอเควีรากุยทีนี้เบียร์ไปวันวันสกีเลยตัวก้าวเนี่ยแต่เนี่ยเราจะเบาสกีเลยตัวก้าวใช่ไหมเลยเนี่ยเราวันวันเทรนนี่เลยไม่ใช่จ้าวอู้โอเคว่าจิกเอ็นว่ายตัวเองบ้างเนาะโอเคป่ะโอเคป่ะลูกที่คืออันเอ๊เอามาคือพี่ส่งมาแกบ้างพี่น้องจะป่ะคือสาลียาเรามาเชลล์น่าลงกายมีอ่ะตายพี่แกไรบ้างเนาะน้าเว่เดเว่ส่งมาละต้องเดเว่ส่งมาละจ้าเว่ลงมาละสุดาขนาดเลยสาวจีบีบ้างเนาะ